ျွန်တော်တို့နိုင်ငံကိုမပြတ်မစည်းရအောင်ကတောင်းကနေမဖြစ်အောင်ဆက်ထိရပါလိမ့်မယ်အဲ့ဒီထိနေအထဲမှာတိုင်းပြည်တပြည်လုံးလူတို့ကိုကျွန်တော်သိစေနာငိုလူစုလူဝေးနဲ့သူဘူးလို့လို့ရှိရင်တော့စစ်တပ်ဆိုတာပြည့်ရင်မှောင်ပြည့်တယ်ဘောဘောထောင်ပြီး6ထာမပါဘူးအဲ့တော့နောင်ကိုသူဘူးလို့မယ်ဆိုရင်တော့ရင်တက်ကိုသုံးလို့ရှိရင်တော့အဲ့ဒါသူရက်လူတွေမတက်တာဘူးသာမှတ်ပြီးတော့လို့ပြည်သူလက်မခံရင်တပုံမဲမင်းအောင်လိုင်ရဲ့စကားစအကြံဖက်အဖွဲ့ကတော့တဆင့်တက်ပြီးအိမ်ဆောင်အစိုးရဆိုတဲ့1958ဦးနုစီကနေဦးနေဝင်းအာနာသိန်းတဲ့ပုံစံမိတူကိုယူလာကြပြန်ပါတယ်။ဦးနုစီကနေဦးနေဝင်းကအာနာသိန်းတော့သူခဏအာနာသိန်းနေဆိုတဲ့ပုံစံနဲ့ကလိန်ကကြွလို့အာနာကိုယူ1962မှာတော်လန်ရင်ကောင်စီထိုမှတဆင့်မဆလာအစိုးရဆိုပြီးလာပါတယ်။နေဝင်းစီကနေစောမောင်ထိုမှတန်းရွှေအာနာယူခဲ့စဉ်ကလည်းနဝတကိုဖွဲခဲ့တယ်ထိုနဝတမှသည်နအဖဆိုပြီးအုပ်ချုပ်ခဲ့တယ်ဘင်္ဂလာပါမရာဒီလီနိုကနေကြိုဆိုလိုက်ပါတယ်ဆင်ဝင်စားပွဲဗီဒီယိုများကိုနေ့စဉ်တင်ဆက်ပေးပါမှဖြစ်လို့ကျမတို့ရဲ့ YouTube Channel လေးကို Subscribe ထားပေးဖို့ကြိုပမ်းပါရှင်မင်းအောင်လိုင်ဟာရှေးဆရာတွေနီလန်ဟောင်းအတိုင်းလှုပ်လာတာကိုတွေ့ရပြီးမဲ့မတူညီတာကနေဝင်းလက်ထက်ကအာနာသိန်းအုပ်စုနဲ့တန်းရွှေလက်ထက်ကအာနာသိန်းအုပ်စုထိုအဆင့်အတန်းတွေလောက်မင်းအောင်လိုင်မှာအရေးချင်းရှိသူတွေမရှိတာပါပဲ88အာနာသိန်းစင်ကအခြေအနေပြောင်းကြည့်တဲ့အခါစစ်တပ်ကတပတ်အတွင်းတည်ငြိမ်အောင်ထိန်းထားနိုင်ပြီးစန့်ကျင်ဘက် NRG NRD အုပ်စုကို1990ရွေးကောက်ပွဲလုပ်ပေးမယ်ဆိုတဲ့နှစ်သိမ့်မှုနဲ့သူတို့လိုရာကိုဆွဲယူသွားပါတယ်1990 NRD အနိုင်ရတော့လဲအာနာမပေးတော့ပဲအချို့ရေးပိုင်းကိုစီးထားလိုက်ပြီးပြည်သူအုံကြွမလာအောင်လှုပ်ထားခဲ့သလိုစစ်ဖက်ရက်ဖက်နဲ့တိုင်းသားဖက်တွေကိုအငြိမ်ထိန်းခဲ့တယ်။ထိုစဉ်ကစစ်ဖက်မှာတိုင်းမှုဆိုသူတွေကလည်းတကယ့်ကိုတိုင်းသားလက်နက်ကိုင်တွေကြောက်ရွံ့ခဲ့ရတဲ့ fighter များပါပဲ။အခုလက်ရှိမင်းအောင်လိုင်အာနာသိန်းတော်ကိုကြည့်ရအောင်ပါ။အချိန်မြင့်မရှိပဲပြည်သူလက်မခံတဲ့မဲမတမာမှုကိုအကြောင်းပြပြီးဗာမဲညာမဲမသိအာနာကောက်သိမ်းလိုက်တယ်။ပြည်သူကိုစိုက်ဝါးတွေထည့်ပြီးငြိမ်အောင်ထိန်းမှုစူးစမ်းပေမဲ့ပြည်သူတန်းနဲ့ချီပြီးအာဏာသိမ်းမှုကိုဆန့်ကျင်ခဲ့ကြတယ်။နိုင်ငံတကာကလည်းဘယ်ခေတ်နဲ့မှမတူပြင်းထန်တဲ့ဖိအားတွေပေးသလိုတန်တမန်ရေးရပိုင်းမှာဘလို့မှတိဆောက်မရဖြစ်နေတယ်။6လကြာသည့်အထိအုပ်ချုပ်ရေးပိုင်းခိုင်မာအောင်မတိဆောက်နိုင်သလိုပြစ်သက်ဖမ်းဆီးလုပ်နေရထက်ပိုပြီးမအုပ်ချုပ်နိုင်ဘူး။စီးပွားရေးပိုင်းမှာလည်းအကုန်လဲပြူကြလို့ဘလို့မှရှင်းမဆက်နိုင်တာတွေတွေ့ရပြန်တယ်။ပြည်တွင်းဒေါ်လာရဲ့အားကောင်းလာမှုတွေနဲ့အတူတိုင်းသားလက်နက်ကိုင်တွေနဲ့တိုက်ပွဲတွေမှာအထိနာလာတော့ဒီအချိန်ကိုတန့်ဖို့အတွက်မင်းအောင်လိုင်ဟာကိုဗစ်ကိုလက်နက်တပွဲအသုံးချပြီးပြည်သူကိုရောဂါဖြစ်ပွားစေပါတယ်။အောက်ဆီဂျင်လိုအပ်မှုတွေကိုပိတ်ပင်တာပရဟိတစေတနာရှင်ဆရာဝန်တွေကိုဖမ်းတာတွေလုပ်ပြီးလူသင်နှုံးကိုမြှင့်ပလိုက်တယ်။ဒေါ်လာရဲ့ဟာခဏတော့ငြိမ်သက်သွားပေမဲ့အခုဆိုပြန်ကောင်းလာပါတယ်။နေဝင်းတန်းရွှေလက်ထက်ကပြည်တွင်းကတော်လန်မှုတွေမကြုံခဲ့ရပေမဲ့မင်းအောင်လိုင်ကတော့ပြည်တွင်းက PDF တွေနဲ့ရွာလဲနေပါတယ်။သူစစ်တက်လဲဘယ်သွားတက်ရမလဲဖြစ်နေသလိုစစ်လဲပန်းလို့နေပါပြီ။တရင်မှုအဆင့်သေးတာအလောင်းတော်မကောက်နိုင်တဲ့စာခါစာခါတက်ဖို့ရှေ့ဆက်အောင်မြင်စရာအကြောင်းကိုမရှိပါဘူး။ဒါတော့ NUG နဲ့နိုင်ငံတကာပံ့ပိုးမှုနဲ့ဝင်လာမဲ့ Federal Army အဆင့်မလာသေးပါဘူး။အခုလည်းမြို့နယ်အလိုက်ရရလက်နက်နဲ့တော်လန်နေတဲ့ PDF အင်အားစုတွေကြောင့်စကားစခါတွေအထိနာနေတာတရက်တရက်မနှဲပါဘူးပြန်ချုပ်ရရင်အာနာသိမ်းမှုဖြစ်စဉ်အားလုံးကိုပြန်ကြည့်လိုက်တဲ့အခါမင်းအောင်လိုင်အာနာသိမ်းတဲ့အုပ်စုဟာအညံ့ဆုံးနဲ့အသုံးမကျဆုံးအုပ်စုဖြစ်တယ်လို့ဘယ်ခေတ်မှမှမရှိခဲ့တဲ့ပြည်သူတရက်လုံးစီလုံးညွညွစွာအာနာသိမ်းအုပ်စုကိုညွညွစွာဆန့်ကျင်နေကြတာပါပဲပြည်သူသာအဓိကပါရှေ့ဆက်ပြီးအခုလိုညွညွကြမယ်ဆိုရင်မင်းအောင်လိုင်တို့မကြခင်စင်ပြေရပါတော့မယ်သူ့ဘာသာစစ်ကောင်စီပဲပြောပြောအိမ်ဆောင်အစိုးရလိုပဲကောင်းစင်တက်တက်ပြည်သူလက်မခံရင်အစိုးရမဟုတ်ပါဘူးတပုံမှာပဲသူတို့အုပ်ချုပ်မှုအာဏာဆက်လဲတက်ရောက်မှာမဟုတ်ပါဘူးတွေ့ယူတွေ့တဲ့နဲ့အလဲလဲအပြူပြူဖြစ်နေတဲ့မင်းအောင်လိုင်တို့အာဏာသိမ်းအုပ်စုနာမည်တွေဘလို့ပြောင်းပြောင်းမတားကိုတကာလောင်းလဲအပုပ်နဲ့ကပျောက်သွားမှာမဟုတ်ပါဘူးလို့ပြောချင်ပါတယ်ရှင်